မြန်မာနိုင်ငံရေးကိုအနီးကပ်စောင့်ကြည့်လေ့လာနေပြီးပြည်သူလူထုရဲ့အကြက်တဲဒုက္ခတွေလျော့ပါးစေဖို့နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေနယ်နိမိတ်ချင်းထိစပ်နေတဲ့အာဆီယံနိုင်ငံတွေအပြင်တခြားသက်ဆိုင်သူတွေနဲ့လက်တွဲပူးပေါင်းပြီးဆောင်ရွက်မယ်လို့ထိုင်းအတိုက်ခံပါတီခေါင်းဆောင်ပီတာလင်ဂျာရိုရက်ကပြောပါတယ် Move Forward ပါတီကဦးဆောင်ပြီးမြန်မာအာဏာသိမ်း3နှစ်အကြာခေါင်းစဉ်နဲ့ထိုင်းလွှတ်တော်မှာဆွေးနွေးပွဲကျင်းပခဲ့ပြီးနောက်ပါတီခေါင်းဆောင်ပီတာလင်ဂျာရိုရက်ကသူ့ရဲ့ Twitter စာမျက်နှာကတဆင့်အခုလိုပြောကြားလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အခြေအနေအရရက်ကိုထိုင်းနိုင်ငံရဲ့ပါလီမန်လွှတ်တော်ကပေးထားတဲ့အခွင့်အာဏာအတွင်းကနေအနီးကပ်ဆက်လက်စောင့်ကြည့်သွားမှာဖြစ်ပြီးအာဆီယံနိုင်ငံတွေအပါအဝင်တခြားသက်ဆိုင်သူတွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့သူကဆိုပါတယ်ဒါအပြင်မြန်မာနိုင်ငံဟာထိုင်းနိုင်ငံရဲ့အမျိုးသားအကျိုးစီးပွားနယ်လေညီညွတ်စီလျော်နေတဲ့အတွက်မြန်မာအရေးနဲ့ဆက်လင်းတဲ့မူဝါဒတွေကိုထိန်ကြီးပံပိုးပေးသွားမယ်လို့လည်းသူကဆိုပါတယ်တစ်ဖက်မှာလည်းမြန်မာဒုက္ခသည်တိမ့်ချီခိုးလုံနေတဲ့ထိုင်းနိုင်ငံကတက်ခိုင်နေမှာလူသားချင်းစာနာမှုဆိုင်ရာရှေ့ပြေးအကူအညီတွေအကောင့်ထည့်ဖော်နိုင်မှုအတွက်ပြီးခဲ့တဲ့ဖေဖော်ဝါရီလအစောပိုင်းကတည်းကစပြီးထိုင်းအာဏာပိုင်တွေကစူးစမ်းနေတာဖြစ်ပါတယ်ထိုင်းဆိုရကတော့အဲ့ဒီကူညီထောက်ပံ့မဲ့အစီအစဉ်မှာနိုင်ငံရေးသဘောမပါဝင်ပဲလူသားချင်းစာနာထောက်ထားတဲ့အကူအညီသာဖြစ်ပြီးမတ်လပထမပတ်မှာစတင်အကူအညီပေးနိုင်ဖို့ကြိုးပမ်းထားတယ်လို့အစောပိုင်းကတည်းကဆိုထားပါတယ် Move Forward ပါတီကဦးဆောင်ပြီးနှစ်ရက်တာကျင်းပခဲ့တဲ့အစည်းအဝေးမှာမြန်မာနဲ့ထိုင်းနိုင်ငံကနိုင်ငံရေးခေါင်းဆောင်တွေအမျိုးသားညီညွတ်ရေးအစိုးရတာဝန်ရှိသူတွေလူမှုအဖွဲ့အစည်းတွေနိုင်ငံရေးလေးလာသူပညာရှင်တွေတက်ရောက်ခဲ့ပြီးမြန်မာနိုင်ငံရေးအခြေအနေဒုက္ခသည်နဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးတွေကိုဆွေးနွေးခဲ့ကြပါတယ်ထိုင်းလွှတ်တော်မှာကျင်းပခဲ့တဲ့မြန်မာအရေးတွေးဆွန်ဆွေးနွေးပွဲကနှစ်နိုင်ငံကြားဆက်ဆံရေးကိုအနှုတ်လက္ခဏာဆောင်တဲ့တက်ရောက်မှုတွေရှိလာနိုင်တာကြောင့်စစ်ကောင်စီဘက်ကကိုယ်စားလှယ်တက်ရောက်ခဲ့ခြင်းမရှိခဲ့သလိုဆွေးနွေးပွဲကျင်းပမှုကိုလည်းကန့်ကွက်ကြောင်းစစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကထိုင်းနိုင်ငံခြားရေးဌာနကိုစာပေးပို့ခဲ့တယ်လို့လည်းသိရပါဗျ။ဆွေးနွေးပွဲမှာအာဏာသိမ်းပြီး၃နှစ်အကြာမြန်မာပြည်ဒီမိုကရေစီရရှိရေးနဲ့ထိုင်းမြန်မာနယ်စပ်လုံခြုံရေးအပေါ်အကျိုးတက်ရောက်မှုတို့ကိုအဓိကဆွေးနွေးခဲ့ကြတာဖြစ်ပါတယ်။